ဒီနေ့16ရက်6လ2006ခုကျင်းသာမေဓမ္မဗိမာန်၌သင်ကြားပို့ချအပ်သောလက်တွေ့သုံးချက်ဓမ္မစကြာသင်တန်းတရားတော်များပြီးခဲ့တဲ့တနင်္လာနေ့တုန်းကဒုက္ခရဲ့အရေးအတွေး၄ချက်ပြောခဲ့ပြပါလေ။ဒီဒုက္ခရဲ့အရေးအတွေး၄ချက်ဒီဘယ်မှာတည်တယ်လဲဆိုတော့မိမိတို့ရဲ့ဘဝမိမိတို့ရဲ့ခန္ဓာမှာရှိပါတယ်အဲ့ဒါလို့ဒုက္ခရေသွေးလေးချက်ရှိသောကြောင့်ခန္ဓာဝန်ဟာအလွန်လေးလာဒုက္ခရေသွေးလေးချက်ဒီနှိမ့်ဆက်ခံရခြင်းနှိမ့်ဆက်ခံရတဲ့ကနှိမ့်ဆက်ခံရမှုကလွတ်မြောက်အောင်ကြိုးစားပန်းစားပြုလုပ်နေရခြင်းပြုလုပ်သည့်အတွေ့ပူလောင်မှုတန်ခံရခြင်းပူလောင်သောကြောင့်ပေါက်ပြန်ပြည့်စည်ခြင်းအဲ့ဒီ၄ခုလုံးပေါင်းပြီးတော့ဖြစ်ပေါ်တည်ရှိနေတဲ့အတွက်မိမိတို့ရရှိထားတဲ့ဘဝခန္ဓာဝန်ဟာအလွန်လေးတယ်အဲ့ဒီလို၄တဲ့အကြောင်းကိုမြတ်စွာဘုရားကဗာရာဝေပင်သက်ခန္ဓာဗာရဟာရောသပုဂ္ဂလောဗာရာဒါနံဒုက္ခံလောကေဗာရာနိစ္စေပနံဒုက္ခံဆိုပြီးနှံယုတ်ပါဠိတော်ဗာရာသုတ်တံမှာဟောထားခဲ့ဒါကိုမြင်အောင်ကြည့်ပေးရမယ်လို့ဆက်သွားဘုရားကဓမ္မစကြာမှာဒုက္ခသစ္စာအနေနဲ့ထုတ်ပြခန္ဓာဝန်ကြီးရဲ့လေးလပုံကိုအခုပြောခဲ့တဲ့ဒုက္ခအရေးအတွေးလေးချက်နဲ့မြင်အောင်ကြည့်ပေးရမြင်အောင်ကြည့်ရင်သိတာပါပဲခန္ဓာဝန်ဟာလေးတဲ့ဒီခန္ဓာဝန်ကြီးကိုသာမန်အဖြစ်မသိမမြင်ရတဲ့ပုဂ္ဂိုလ်တွေဟာအာမံပုဂ္ဂိုလ်တွေပေါ့မတိမမြင်ကြတဲ့အတွက်ကြောင့်အဲ့ဒီခန္ဓာဝန်ကိုချက်ဗာရာသုတ်တံမှာသူကညွှန်ပြတယ်ညွှန်ကြားထားတာတွေ့ရဗာရာဝေပင်ဆက်ခန္ဓာဒီခန္ဓာ၅ပါးလို့ခေါ်တဲ့ယုံနာမိမိတို့ရရှိထားတဲ့မျက်စိနားနှာခေါင်းရှာကိုယ်စိတ်အဲ့ဒီတရားတွေဟာဗာရာဝန်တို့ဝန်ဖို့တဲ့ဗာရဟာရောသပုဂ္ဂလောပုဂ္ဂလောယောက်ျားမိန်းမအစရှိတဲ့အများတို့တို့ပုဂ္ဂိုလ်တ attva ဟူသမျှတွေဟာဗာရဟာရောဝန်ကိုဆောင်သည့်ဝန်ကိုထမ်းသည့်ဝန်တန်းစင်စစ်ဧကံဖြစ်၏ဟဝေဆိုတဲ့သကလုံးလေးနဲ့တုံးတယ်ဟဝေဆိုတာဧကံစင်စစ်အမှန်ဖြစ်ဝန်တန်းနေဝန်တန်းတို့လို့ဆိုရဝန်တန်းမှဝန်တန်းမဟုတ်ဘူးပုဂ္ဂလိကကုမ္ပဏီတွေဝန်ထမ်းမှဝန်တန်းမဟုတ်ဘူးကိုယ်ဝန်ကိုထမ်းတာအဲ့ဒါဝန်တန်းပဲအဲ့ဒါကအစ်စ်ဘယ်တော့မှမမားဘူးဘဝမှာဟန်းဆောင်နေရတဲ့ဝန်ခန္ဓာဝန်ပေါ့ဓာကြီးဟာရလာတဲ့ဟာဟိုဘယ်စင်တောင်ကြီးကလေးဘဝမွေးလာတဲ့ဟာတို့မဟုတ်ဘဝများစွာတန်ត្រာတဲ့ကဆန်းလာရတဲ့ဝန်ပုံစံနာပြောင်းသွားတဲ့တထုပ်ပြီးတထုပ်ပြောင်းတာထမ်းတယ်ဝန်ကတော့ထမ်းနေသေးပဲထမ်းနေရမြဲပဲဒါကြောင့်မလို့ဝန်တန်းပုဂ္ဂိုလ်အစ်စ်ဘာလို့လဲဆိုရင်မိမိတို့ဘဝရထားတဲ့ဒူတိုင်းယုံနံလို့ဆိုတဲ့ခန္ဓာတွေရထားတဲ့ပုဂ္ဂိုလ်တိုင်းဝန်ထမ်းပုဂ္ဂိုလ်အသေးတဲ့အဲ့ဒီဝန်ကိုထမ်းတဲ့နေရာမှာဝန်ကိုထမ်းတဲ့နေရာမှာတာမန်ထမ်းတဲ့ပုဂ္ဂိုလ်ဟောကိုရထားတာလေရသလောက်လေးပဲသိမြင်ပြီးတော့တာမန်အပြင်ထမ်းတဲ့ပုဂ္ဂိုလ်တွေရှိတယ်လို့ခန္ဓာဝန်ကိုချဲ့တဲ့ပုံစံတွေရှိခန္ဓာဝန်ကိုချဲ့တဲ့ပုံစံတွေရှိတရားမသိတဲ့ပုံစံများဟာခန္ဓာဝန်ကိုချဲ့နေတဲ့ပုံစံများအမျိုးမျိုးချဲ့အခုကဘာပေါ်မှာဖြစ်ပေါ်တာတွေအားလုံးကြည့်လိုက်ရင်ခန္ဓာဝန်ချဲ့တာဘယ်လောက်ကျဲတယ်ဆိုတာပြောလို့တော့မဆုံးနိုင်မိမိတို့ခန္ဓာဝန်ကိုထမ်းဆောင်တဲ့နေရာမှာချဲ့ကြချုပ်ဖို့တစ်ချက်မှမစင်စားဘူးမနဲ့မိုးလင်းလာဒီနဲ့အမျှချဲ့ဖို့ပဲစဉ်းစားနေကြဘယ်အဝတ်အစားနဲ့ဒီခန္ဓာဝန်ကိုချဲ့ရမလဲဘယ်အစားတောက်နဲ့ခန္ဓာဝန်ကိုချဲ့ရမလဲဘယ်သွားဘယ်လာဘာလုပ်ပြီးတော့ခန္ဓာဝန်ကိုချဲ့ရမလဲချဲ့ဖို့စဉ်းစားနေကြချဲ့ဖို့စဉ်းစားနေကြအဝတ်ထည်တွေလည်းပဲတစ်ထည်နှစ်ထည်ရှိတော့ပေါ့သို့တော်ခန္ဓာဝန်ကိုထမ်းဆောင်တဲ့နေရာမှာချဲ့ပါနဲ့ချဲ့လေအဝတ်အစားနဲ့ချဲ့ကြ
过去呢，就比如爱打车，那啥到那边地带没，都用那用啥哑巴的，看那，你看那个一地面一对，哈啦，路阿达老啥样哑巴的，都坐车，那啥到那车啦，那边那达哈啦滴滴嘎子咯，路里哈啥到那不得来人，啊我噶没我陪你路哑的，啥噶没啥陪你路没有，你这哑的噶那边。都要这样干你留下的，老师来后面都要你留下的，他为什么我阿萨嘎阿罗你留下为什么我的呢你留下你留下为什么阿萨加罗阿萨为你留下阿里阿萨为你留下的阿萨阿迪嘎阿萨萨嘛切加的切加嘛牛牛切阿古萨到位啊牛总包你家喏，牛总包你家，大刀伯呀，牛总呢妈妈，伊走路把路呢留他嘞，给某地把路说，他切他不，表面说，就话你不拉家里那家里，给某地帮某地留不着，他把留他嘞切，啥就话你不着，他苦的里留他呀他不，多多他苦的里改了，嘛搞，帮某的苦的嘛着嘛，我。偷的偷漏的他那里啊喵喽喵喵蹦喵喵喵切把某种切都比着给某地上切都比着切的那么切的切的要喵喵呢对呀啊你呀给都把这水要不能喵了东西喵老杀他你呀是他帮杀他们了哎哎路我打把路干了切呀看到我他那里呀嘛有有一些的冲入呀的他呢切切那个啥刀嘛，都落地打完了，没啥一切。啊，我这里嘛，我切的那么切不了，切的。你这呀，我人在家里嘞，切。啊，苗苗楼家，他来苗苗家家，哎，你他苗苗吵架，他家嘞，年纪都比吵，阿婆这比吵，阿婆嘛，现在讲话年纪二都吵，阿婆现在讲话阿婆这吵，老人家的，把切了嘞，看他我切。啊，明明都地嘛，你咋把嘞？过别人的钱，你的工资低。哎，你万一他那里啊的家的嘛，我包你嘞，钱你家，有有么他们呢？不留他嘞，钱比他呢？给钱比他那差着，过问过他那个咱们就，再问那问都问都比着，下比他那家的嘞，这个奶奶命啊嘞！再问那问都问都比着，下比着太家的嘞。在哪里？看见了，明明的要看你那台那几页单呢？你那台那几页单呢？这要看你哪呢？没你哪有下的？这你们家的米单连那够下的？下的看见了，看到我那不留片了？这问完你，那问，那问完你，都问，都问完你，你问。哎，这老长路嘛，阿们家的不够面家的，不能离呀，就比较过节过啥比较。干嘛找我呢？参考你了，记得那么久了，把钱了嘞。看他问钱了，他嘞这消息既然是在那多啊，比着找我参考呢，读呢，老人嘛参考呢，读呢，老人嘛参考呢，读呢，把消息看你了呗，把钱了嘞，所以看他问钱，我这要么就对你啊嘞，这个弟弟家家都老讲谁家呢？身上没所以，都老老少的给他，大家几位位的谈下便宜，大家好啊，表弟啊表。他个娃老是歪歪的，他那啷个谈呢？谈呢家的，他个娃老么表呢？立马老马颠破的呀，是歪歪的谈呀，谈呀，到家的表家做家什么东西样偏家啊？小些看你家的，都这么有啊，这么有，这个没有没有是咯，都这么有啊，这么有，别的啷个偏了？别的你哪有呀了？没有，没有的，都话高呢，我没高，我高呢，都话没高，哎，都这些，八千的，看他问钱。看来家的啊，哥哥哥大哥哥问哥谈路着嘛，阿们呀奶奶呢，细细的面问你来谈你家，喏，哎你问他呢，看家的，看到问他那呢，不得比着，心里也特别了的，真啥子？他看嘞，这那个呢，这那个大家开家路家也家，大家讲大有谁顾的讲啊，别顾老你来家的，真啥子？都说这边没事的，给啥？真啥子？这要个别看。你来看，那里有个车库，来比较库，楼都那么楼了。哎，他妈，他不来一家搞完事的，他不来一家，我上几天就把来发的的。
ဘာချဲ့တာလဲဒီခန္ဓာဝင်ချဲ့တာဖျားဟောလဲဟောစရာဩလူတွေတော်တော်ယူတာပဲဆိုတာအဓိကအကြောင်းရင်းကိုမငြိမ်းဘူးအပေါ်ယံကနေကြည့်ပြီးတော့တခါတည်းဖြစ်နေလိုက်ကြတာဒါအမိနာမပညာတရားနဲ့ခွဲကြပြီးတော့အာသူစီကိုစီဘလူစီလူစီဆိုအဲ့လိုတွေလျှောက်ခွဲပြီးဖြစ်နေကြတယ်တကယ်တော့ကလာလဲလူပဲဗမာလဲလူပဲသို့ရိုးစကားတော်ရှိပါတယ်ကလာလဲလူငကုလဲ၅ပါပဲဆိုတာငကုဆိုတာလဲ၅ပဲမလားအဲငကုလဲမဲမဲကျုပ်ကျုပ်ဆိုတော့သူကတချို့ကြတော့ငကု၅မဟုတ်ဘူးလို့ထင်တတ်ကြမဟုတ်ဘူးကလာလဲလူငကုလဲ၅ပါပဲဆိုတာအဲ့ဒီခွဲခြားမှုမရှိရင်ပြဿနာဆိုတာလာမလားမလာဘူးအနေအမြင်တွေမခွဲနဲ့နော်အဖြူမဲတွေမခွဲနဲ့ပညာတွေဉာဏ်နဲ့အစိတ်ပိုင်းတွေဘာမှမခွဲကြဘဲနဲ့တာမန်အားဖြင့်ဒီအမိတွေကိုဖျောက်ပြီးတော့သဘောတရားပိုင်းဆိုင်ရာအမြင်မှန်ရခဲ့မယ်ဆိုရင်မြင်မှန်ကတစ္ဆာတရားပေါ့အဲ့ဒီတစ္ဆာတရားသာမြင်ခဲ့မယ်ဆိုရင်ခုနအဖို့လုပ်တွေလုပ်ပါတော့မလားယတနာတွေရောဖြစ်ပါတော့မဖြစ်တော့သူလဲခန္ဓာဝန်ထမ်းကိုလဲခန္ဓာဝန်ထမ်းထမ်းနေရတဲ့သူချင်းချင်းပြဿနာရှာပါတော့မလားမရှာတော့ဘူးသူလဲဩနာတိဒုံဆိုင်ပြေးနေရကိုလဲဩနာတိဒီဒုံဆိုင်ပြေးနေရအားတယောက်နဲ့တယောက်ငါအသာတယ်သူအသာတယ်လောက်ပါတော့မလားမလောက်တော့ဓာတ်ပုံရိုက်ပြီးတော့ချဲ့ပါတော့မလားမချဲ့တော့ဘူးအမိကပီးတွေထိုးပြီးတော့ကြွားပါတော့မလားဆိုတော့မကြွားတော့အဲ့ဒီအဖြစ်မျိုးရောက်စေခြင်းနဲ့ဘုရားကအဲ့ဒါဆိုရင်တကဘာလုံးငြိမ်းချမ်းတယ်ဒီစနစ်တာဒီသဘောတရားကအားလုံးလက်ခံပြီးတော့သိနိုင်ပြီးတော့ရှင်းနိုင်မယ်ဆိုရင်ငြိမ်းချမ်းမလားမငြိမ်းချမ်းဘူးလားငြိမ်းချမ်းတယ်ဒီတော့အဲ့ဒီငြိမ်းချမ်းရေးရဖို့အတွက်ခန္ဓာဝန်ထမ်းနေရတဲ့ဆိုတဲ့အဖြစ်ကိုပေါ်အောင်ကြည့်ရကိုကခုကိုခန္ဓာဝန်ကိုထမ်းနေရတာသိသလားမသိဘူးဒီခန္ဓာဝန်ကြီးကဒါလေးတာပဲဒုက္ခတုံဒုက္ခကလေးကြီးကိုထမ်းနေရတာကိုကမမြင်ဘူးမမြင်တော့ပျော်ပျော်ကြီးထမ်းတယ်နော်ချဲ့တွင်ပြီးထမ်းတယ်ချဲ့ကျင်တယ်ခန္ဓာဝန်ကိုချဲ့ကျင်တယ်ဒီခန္ဓာကိုနစ်နစ်တက်တက်နဲ့ထမ်းတယ်လေးမှန်းလည်းမသိဘူးခန္ဓာဝန်ဒုက္ခမရောက်နေမှမသိမသိတဲ့အတွက်ကြောင့်ဒါကိုနစ်နစ်တက်တက်တွဲတွဲတာတာနဲ့ခန္ဓာဝန်ထမ်းသလားမထမ်းဘူးလားထမ်းထမ်းတာမှရိုးရိုးလာချဲ့ပြီးတော့ထမ်းသလားချဲ့ပြီးတော့အမျိုးမျိုးချဲ့ကိုယ်အတွက်ကိုယ်နော်အခြားအတွက်နိုင်ငံအတွက်တိုင်းပြည်အတွက်လူမျိုးအတွက်ကဘာအတွက်မလုံနိုင်တာသာကိုယ်အတွက်တောင်းမှသာဝနေရေးမှချဲ့သလားမချဲ့ဘူးလားချဲ့အစားအသောက်တွေနဲ့ချဲ့ကြအဝတ်ထည်တွေနဲ့ချဲ့ကြအနေထိုင်တွေနဲ့ချဲ့ကြနော်အသုံးဆောင်ပစ္စည်းတွေနဲ့ချဲ့ကြအမျိုးမျိုးချဲ့ချဲ့ဒီတော့ဒါခန္ဓာဝန်ဒုက္ခကြီးကိုဒုက္ခမှန်မသိလို့ချဲ့နေကြတာပါမသိလို့ချဲ့တယ်ချဲ့တော့ဘာနဲ့ချက်လဲဆိုတော့လူကျင်မှုပြည့်ကျင်မှုတွေနဲ့ချက်နှစ်သက်တွေ့တာမှုတွေနဲ့ချက်ဓာကြီးကိုဒုက္ခမှမသိတော့နှစ်သက်သလားမနှစ်သက်ဘူးလားတွေ့တာသလားမတွေ့တာဘူးလားတွေ့တာနှစ်သက်တွေ့တာတဲ့အတွက်ဓာကောင်းကြီးဆိုပြီးတော့တက်တာကြီးဆိုပြီးတော့အဲ့ဒါနဲ့ချက်ကြပြည့်ကျင်ကြဝတ်ကျင်ကြစားကျင်ကြနေကျင်ကြကဲဒီတော့အဲ့ဒါလို့ဝတ်ကျင်တာစားကျင်တာနေကျင်တာကြွားကျင်တာနောက်တစ်ချက်နာယာနှစ်သက်တွေ့တာတာဟာသမုဒယတစ္စာတဲ့တဏှာလောဘခန္ဓာဝင်ကြီးကိုမမောရန်မပန်းရန်နှစ်သင့်တက်တဲ့နဲ့ဝေချင်တာစားချင်တာသွားချင်တာကြွားချင်တာတွေနဲ့ချဲ့နေတာဘသူလက်ချက်လဲလို့ကြည့်လိုက်တော့သမုဒယတစ္စာတဏှာလောဘရဲ့လက်ချက်ဒုက္ခကိုမြင်အောင်ကြည့်ဒုက္ခကတော့သိပြီဒါပေမဲ့ဒီဒုက္ခကြီးကိုမစွန့်နိုင်ဘူးတွေ့တာနေတယ်တွေ့တာနေတဲ့အတွက်ဒုက္ခကရှည်သလားမရှည်ဘူးလားရှည်သွားမလားမရှည်သွားဘူးလားရှည်သွားမယ်မတွေ့တာရင်ရှည်ပါတော့မလားမရှည်တော့ကြည့်တော့ဒီဒုက္ခရှည်ခြင်းရဲ့အကြောင်းဒုက္ခကြီးရှိနေရခြင်းရနေရခြင်းရဲ့အကြောင်းကိုမြတ်စွာဘုရားကဓမ္မစကြာမှာရှည်တလန်တိုးပြဒုက္ခမှန်သိတယ်သိပေမဲ့တည်တည်ချာချာတော့မသိသေးဘူးတည်တည်ချာချာမသိတဲ့အတွက်ကြောင့်သမုဒိယတစ္ဆာတဏှာလောဘနဲ့ဓာရီကိုလိုချင်တယ်ခန္ဓာဝန်ချဲ့တယ်ဆိုတာသူ့ရဲ့အကြောင်းကိုကြာကြည့်လိုက်ရင်ဒီခန္ဓာဝန်ကြီးကိုချဲ့ကျင်နေခြင်းဟာအလိုလောဘရဲ့လက်ချက်သွားတွေ့ရအလိုလောဘရဲ့လက်ချက်တရားမသိတဲ့ပုဂ္ဂိုလ်များချဲ့ကြဘာတရားမသိလဲဒုက္ခတရားမသိဒုက္ခရောက်နေတယ်ဆိုတာလည်းမသိဘူးဒီဒုက္ခကြီးကိုဖက်တွယ်ပြီးတော့
ဒုက္ခကြီးရှည်နေတယ်ဆိုတာလည်းမသိဒုက္ခကိုလိုလားနေတဲ့နေလို့ဒီဒုက္ခကရှည်နေတယ်ဆိုတာလည်းမသိမသိတဲ့ပုဂ္ဂိုလ်များကြတော့အဆုံးသတ်နိုင်လားမသတ်နိုင်ဘူးချဲ့နေကြဒါကြောင့်ဘုရားကအဲ့ဒါကိုသိစေလိုတဲ့အတွက်ပထမဆုံးမူရင်းဖြစ်တဲ့ဒုက္ခထုတ်ပြနောက်တစ်ခါဒီဒုက္ခကိုဖြစ်အောင်ဒီဒုက္ခတွေကျယ်အောင်ချဲ့တဲ့တမှုရိယတစ္ဆာတဏှာလောဘကိုတစ်ခါထုတ်ပြအဲ့ဒါသိသွားတဲ့သူတော်ကောင်းများကြတော့ချုပ်ခန္ဓာဝုံကိုတတ်နိုင်ရမြချုပ်ဘုရားကဟောထားတဲ့ယဟန်တွေကိုတပိတ်တလုံးသင်္ကန်းသုံးတယ်အကယ်၍များရှေ့ဘုံရှေ့ကံရှိရင်တော့လက်ခံလို့ရတယ်သို့တော့ဒီရှိရှိသမျှကုန်လက်ခံလို့မရဘူးသူနီသူစနစ်နဲ့သူလက်ခံပေးရမယ်ဆိုပြီးတော့အစားတောက်တွေနဲ့ပတ်သက်လို့ချဲ့မှာဆိုလို့အကုန်လုံးဘုရားကနီးစနစ်တွေချပေးခဲ့ရှင်သာမဏေကိုရင်ဘဝမှာတည်းကရှင်သာမဏေတွေကျင့်ရမယ်ကျင့်ဖို့ရှင်ကျင့်ဖို့လို့ခေါ်တယ်။အဲ့ဒီထဲမှာစားရည်တော့ရည်နဲ့ပတ်သက်လို့တတ်နိုင်တဲ့များချုပ်စားတော့တဲ့နေရာမှာစီးစနစ်ကျဖို့အဲ့ဒီစီးကန်းတွေဟာသိတ်ကောင်းတာအခုကဘာပေါ်မှာယဉ်ကျေးပါတယ်ဆိုတော့သူတို့အင်္ဂလိပ်တွေခေါ်ရဂျင်တယ်လမင်းတွေမမီဘူး။ဒီစီးကန်းချက်တွေလိုက်နာနေတဲ့ပုံကိုယ်တွေကိုမမီဘူး။ဥစဉ်တို့ကိုတွေ့ကြုံမှုတယ်ဒါတွေကဥစဉ်တို့သိထားတော့နိုင်ငံတိုင်းကြီးတွေသွားရင်သူတို့နေတာတဲ့ကိုကပိုကောင်းအောင်နေလို့ရနေပြလို့ရသူတို့ကိုလောက်မကောင်းဘူးသူတို့ကိုလောက်နားမလည်ဘူးအဲ့ဒါကြုံမှာအဲဒါပေမဲ့ဒီမှာသွားတော့ပြည်ပြဥ္ဇာနေရာဖြင့်ကိုကနဲတဲ့ဆင်းရဲတဲ့အခါကျတော့သူတို့ကအထင်တော့သေးတယ်သို့တော့အတိညာပိုင်းဆိုင်ရာမှာတော်တော်ကြီးกว่าသူတို့ဘာမှမသိသူတို့ရဲ့ယဉ်ကျေးမှုလေးလောက်ပဲသူတို့နားလေအဲဒီတော့အခုဒီစားရည်တောက်ရည်နဲ့ပတ်သက်လို့ဘုရားကရှင်သာမဏေတွေမှာစားစရာတောက်စရာတွေနဲ့ကြုံပြီအကယ်၍များဆွမ်းခံကြလာလို့သို့မဟုတ်တရားဓမ္မတွေကလူတန်းလို့ဆွမ်းနေဆွမ်းဟင်းနေအများကြီးရှိနေတယ်ပဲဆိုကြပါစို့သမင်းစားတဲ့အခါမှာဆွမ်းစားတဲ့အခါမှာသမင်းတစ်လုံးစားတော့မယ်ဆိုရင်အဲ့ဒီသမင်းမှာဟင်းထည့်တဲ့အခါ၄ဘုံ၃ဘုံကမယ်ထည့်ရသမင်းရဲ့လေးကျိုးတချိုးပဲဟင်းကိုထည့်ရအဲ့ဒါနဲ့စားပါဟင်းလုံးရှိတိုင်းအကြီးကြီးရှိသမင်းတဝက်ဟင်းတဝက်စားခိုင်းသလားမစားခိုင်းဘူးယဉ်ကျေးမှုဘုရားကသတ်မှတ်ထားတယ်အလိုလောဘလည်းငြိမ်းရာရောက်တယ်လိုအပ်တဲ့အစားအာဟာရသမင်းပဲစားနေရတော့တတွေးရမလိုက်ဘူးပေါ့ဟင်းလေးလေးကျိုးတချိုးထည့်လိုက်တော့သူ့အရသာနဲ့လိုက်တော့ချောချောရှူရှူပြစ်လိုရင်းဟာအဲ့ဒါမစားအဟာရအတွက်မစားနဲ့လို့ပြောလားမပြောဘူးရှိသမျှအကုန်စားလို့လည်းပြောလားမပြောဘူးအတိုင်းအဖြေမသိဘဲနဲ့စားလို့လည်းပြောလားမပြောဘူးသတ်မှတ်ပေးထားသိရင်ကြေးတာစားတဲ့အခါမှာအတန်မထွက်စေနဲ့ပြပြပြတတ်တို့ဟင်းရင်တော့တဲ့ခါချရူချရူတို့မဖြစ်စေနဲ့သမင်းလုံးကြီးပကောင်ထဲမှာငုံပြီးမစားနဲ့သမင်းတို့ဟင်းတို့တွေကိုများများစားခြင်းလို့သမင်းအောက်မှာဟင်းတို့တွေဖွဲ့ပြီးမစားနဲ့အဲ့ဒါအတိအကျပါတယ်ကိုရင်လေးတွေဝှက်ထဲကအတိအကျသင်ရတာဒီလိုက်နာနိုင်တာမလိုက်နာနိုင်တာကတော့တက္ကန္နာပေါ့ဒါပေမဲ့တကယ်တာလိုက်နာခဲ့ရင်ဘုရားရဲ့စည်းကမ်းချက်တွေဟာသိကောင်းတာကဘာအရင်ခြေဆုံးပုံကိုယ်တွေလိုက်လို့မမီဘူးအခုဘာသာရေးကောင်းဆောင်တွေရှိလိမ့်နိုင်ငံခြားတိုင်းပြည်တွေမှာဘာသာရေးကောင်းဆောင်တွေဘာသာအသီးသီးကောင်းဆောင်တွေဒီဗုဒ္ဓဘာသာလွယ်လို့ကျန်တဲ့ဘာသာကောင်းဆောင်တွေအဲ့ဒီရင်ကျေးမှုသူတို့မရှိဘူးသူတို့ဒီမှာဘုရားလို့သတ်မှတ်ထားတဲ့ပုံကိုယ်တော်မှာဒီဘက်ကရှင်သာမဏေကိုရင်လေးတွေယဉ်ကျေးမှုလောက်တော့မှအပြည့်စုံမရှိဘူးသူတို့ဘာသာရေးတွေမှာရိုင်းနာရှိတယ်တတီးဟဲဖြတ်ဟဲခုတ်ဟဲထစ်ဟဲဒီဘက်မှာလှုပ်လို့ရလားမရအဲ့မယဉ်ကျေးဘူးဒီဘက်မှာတော့ကိုရင်လေးတွေကစအပြီးတော့မလှုပ်ရဘူးဓာရီသတ်မှတ်ထားတိတ်ယဉ်ကျေးတာဓာရီကကဘာမှာဟိုကြဲကြဲပြန့်ပြန့်လည်းမပေါ်ပါဘူးเนาะအကောင်းတဲ့ဟာရတော့အကောင်းကြတော့အများကြီးရှိလားမရှိအဆိုးပဲအများကြီးရှိအကောင်းတဲ့ဆိုသည်ဘယ်ဟာပြန့်ပွားလဲဆိုရင်အဆိုးကပဲပြန့်ပွားအခုယောဂဇိုးဆိုရင်ပြန့်လာတယ်မကောင်းတဲ့ယောဂဇိုးအပြန့်သိမ့်ညာကောင်းကောင်းမွမွချမ်းချမ်းမမချမ်းချမ်းသာသာဆိုတဲ့သဘောတရားဟာသဘာဝမှာဒီကောင်းမွန်တဲ့အရာတွေပြန့်မလာဆိုတော့မပြန့်နိုင်ဒါလောကသဘာဝလူမိုက်နဲ့လူလိမ္မာဆိုရင်လူမိုက်တွေကများတယ်လူလိမ္မာကနည်းတယ်ဒါမှမဟုတ်လောကမှာတကယ်ကြီးပွားတဲ့ပုံကိုယ်တွေပေါ့လောကရေးရာမှာကြီးပွားတဲ့ပုံကိုယ်ကလူမိုက်တွေများပါလူလိမ္မာတွေကသိမ့်မကြီးပွားကြ
ဒါလောကအမြင်နဲ့ပြောတာနော်ဘာဖြစ်လို့ဒီလိုလောကအမြင်နဲ့ပြောလဲလူလိမ္မာသူတော်ကောင်းဆိုတာကခန္ဓာဝင်ချုပ်လားမချုပ်လားချုပ်တော့ပဲကြီးွားတော့မယ်ဘာမှမရှိလူမိုက်ကြတော့လူယုံမှကြတော့ချဲ့သလားမချဲ့ဘူးလားချဲ့တော့ရှိလားမရှိဘူးလားချဲ့ချဲ့သလောက်ရှိတာပေါ့သူလုံရင်လုံသလောက်ရှိတယ်လူဘဝဆိုတာကကံရဲ့အကျိုးကျေးဇူးလဲခံစားရတယ်ဝိရိယရဲ့အကျိုးကျေးဇူးလဲခံစားရတယ်နေရာနှစ်ခုကိုလုံရင်လုံသလောက်ရကိုကံကောင်းရင်ကောင်းသလောက်ရအလုတ်ဒီကံလို့ပြောရင်အလုတ်ကောင်းရင်ကောင်းသလောက်ရဒါမှဉာဏ်ပါတယ်ဝိရိယပါသို့တော့ကံဆိုတာကအလုတ်ဆိုပေမဲ့အဲ့ဒီအလုတ်ကိုလုံနိုင်တဲ့ပြင်းပြင်းထန်ထန်လုံနိုင်တဲ့ဝိရိယပေါ့နေမိတ်ညမိတ်ကြိုးစားနိုင်တဲ့ဝိရိယဝိရိယအကျိုးလဲခံစားရတယ်ဉာဏ်ကံအကျိုးလဲခံစားရတာလူဘဝနတ်ပြည်ကြတော့အဲ့လိုမဟုတ်ဘူးနတ်ကြတော့ဘာမှမလုပ်အောင်ဝိရိယအကျိုးဘာမှမရှိသူတို့မှဘာလုပ်ကြလို့လဲမလို့ဘူးအမွေရထားတဲ့တထေးသားလိုပဲသူတို့ကလုပ်เสียမလို့ဘူးဝိရိယအကျိုးမရှိဘူးကံအကျိုးနဲ့နေရတာကံကုန်ရင်အဲ့ဒီကောင်တွေသွားပြီကံကုန်ရင်နတ်တွေဟာဘလို့မှဖတ်ဆယ်လို့မရသွားပြီတော့သူတို့ကံကြီးသလားလူကြတော့အဲ့ဒါလို့ဟုတ်လားမဟုတ်ဘူးကံကုန်လို့ရှိရင်ဝိရိယနဲ့နေလို့ရဝိရိယနေပြီးတော့ကံကိုပြန်ထောက်ပံ့ပြီးနေလို့ရမလားမရဘူးလားရဝိရိယနဲ့နေတဲ့ပုဂ္ဂိုလ်ဝိရိယကအားနေပေမဲ့ကံကောင်းနေရောနေလို့ရမလားမရဘူးလားရတယ်နှမျိုးရှိနှမျိုးလုံးခံစားရတဲ့ဘဝတိရစ္ဆာန်တွေဘဝကြတော့ဝိရိယအကျိုးလည်းမခံစားဘူးကံအကျိုးလည်းမခံစားဘူးတိရစ္ဆာန်ဆိုမှဘာကံအကျိုးခံစားကောင်းကျိုးကောင်းတဲ့ကံအကျိုးမခံစားဘူးပေါ့မကောင်းတဲ့ကံအကျိုးခံစားရတဲ့ဘဝဒါတွေကခွဲကြည့်မယ်ဆိုလို့ရှိရင်ဘဝတွေမှာသိတာပါတယ်။ကဲဒီတော့အခုဆိုလိုရင်းဟာခန္ဓာဝန်ထမ်းတဲ့နေရာမှာချဲ့ထွင်ပြီးနေကြတယ်။ဘာဖြစ်လို့ချဲ့လဲ။ချဲ့တယ်ဆိုတာအလိုလောဘတဏှာရဲ့ကိစ္စချဲ့တယ်ဆိုတာဘာကိစ္စလဲ။အဲအလိုလောဘတဏှာရဲ့ကိစ္စဓမ္မသစ္စာအနေနဲ့ပြောတော့သမုဒယသစ္စာတဲ့။သမုဒယသစ္စာဒါကြောင့်မလို့မြတ်စွာဘုရားကဣဒံခောပါဏဘိက္ခွေဒုက္ခသမုဒယံအရိယသစ္စာဒုက္ခကြီးကိုနစ်နစ်သက်သက်ဖက်တွယ်ပြီးတော့ချဲ့တွင်နေကြခြင်းဟာသမုဒယသစ္စာတဏှာလောဘရဲ့လက်ချဲသူသာမရှိရင်ချုပ်သွားလိမ့်မယ်သူရှိရင်ချဲ့လိမ့်မယ်သူရှိရင်မဆုံးနိုင်တော့အောင်ဆွဲဆန့်သွားလိမ့်မယ်သူမရှိရင်တော့ချုပ်သွားလိမ့်တဖြည်းဖြည်းချုပ်ပြီးချုပ်မှများရင်ပျောက်မလားမပျောက်ဘူးလားပြောက်သွားတယ်ချုံမှများရင်ဘာမှမရှိတော့ချုံထုံထုံချုံနဲ့ချုံလုံးအကြီးသွားလို့ရှိရင်နောက်ဆုံးပျောက်ကွယ်သွားတာဘာမှမရှိတော့ပါဘူးသုံးမြတ်ဆိုတဲ့အခြေအနေကိုရောက်ချဲလို့ရတော့ဒီကနေချဲလိုက်ရင်ဓမ္မဘုံကြီးရောက်အောင်ချဲလို့ရဒါသာပေအနေနဲ့ပြောတာချဲခြင်းကဘာတစ်ပတ်လုံးပတ်ပြီးချဲလို့ရသလားမရဘူးလားရတယ်ကဲဒီတော့ဣဒံဂောပါဏဘိက္ခွေဒုက္ခသမုဒယံအရိယသစ္စာယာယန္တနာပောဏဘဝိကာနန္ဒီရာဂသဟဂတာတတ္တရတတ္တရာဘိနန္ဒီနီဆိုပြီးတော့အဲ့ဒီမှာသဘောတရားပိုင်းဆိုင်ရာထုတ်ပြသဘောတရားပိုင်းဆိုင်ရာထုတ်ပြတဏှာရဲ့သဘောတရားပိုင်းဆိုင်ရာသမုဒယသစ္စာရဲ့သဘောတရားပိုင်းဆိုင်ရာဘဝတွေကိုချဲ့နေတဲ့လက်တဲ့တရားခံရဲ့သဘောတရားတွေထုတ်ပြအဲ့ဒီတရားခံထုတ်ပြပြီးတော့သူ့ရဲ့အရေးအတွက်ကိုလည်းပြသေးတယ်တရားထိတံကာမတဏဘဝတဏဝိဘဝတဏအရေးအတွက်ကနှစ်ခုပြသုံးခုအရေးအသွေးကတော့ပောဏဘဝိကနန္ဒီရာဂသဟဂတာတတ္တရတတ္တရာဘိနန္ဒီနီသုံးခုအရေးအသွေးကလည်းသုံးခုเนาะသဘောတရားကသုံးခုအရေးအတွက်ကသုံးမျိုးကာမတဏဘဝတဏဝိဘဝတဏဒီတော့တဏလို့ပြောပြောဥပါဒံလို့ပြောပြောသမှုရိယတစ္ဆာလို့ပြောပြောလောဘလို့ပြောပြောအတူတူပဲဒါလေးတော့ဒီဝေါ်ဒါလေးတော့ပါဠိမှာမြင်မြချင်းထိုးထားမှာတဏဥပါဒံသမှုရိယတစ္ဆာတူကြလားမတူဘူးလားတူတယ်သမှုရိယတစ္ဆာတဏဥပါဒံလောဘတူတူပဲရာဂဆိုတဲ့သကလုံးထည့်လဲရသေးတယ်အဲ့ဒါလို့ထည့်လဲပဲဒါလောဘမိမိတို့တဏမှာဖြစ်နေတဲ့မာနတွေဆွဲလမ်းမှုကြောင့်ဖြစ်တာအလိုလောဘကြောင့်ဖြစ်တာအတူတူပဲသမုဒယသစ္စာတဲ့ထက်အရာမိမိတို့ကိုယ့်ကိုယ်ကိုငါတူယောက်ျားမိန်းမလို့စွဲနေတယ်အဲ့ဒီအစွဲကဒိဋ္ဌိအဲ့ဒီဒိဋ္ဌိကလည်းလောဘနဲ့ရှင်တယ်လောဘသမုဒယသစ္စာတဏထက်လို့ရကဲဒီတော့မိမိတို့ဘဝတွေကိုချက်မယ်ခန္ဓာဝင်ကြီးကိုမချုပ်မဲနဲ့เนาะအမျိုးမျိုးခေါင်းစဉ်အမျိုးမျိုးနဲ့ချက်မယ်
ဘဒုလက်ချက်လဲသမုဒိယဒေသဒနာလောဘရဲ့လက်ချက်အဲ့ဒါလေးတွေကမှအမြည်ပြန်ခွဲလိုက်တော့ခုနပြောတဲ့ဒိဋ္ဌိနဲ့လည်းချဲ့တယ်မာနနဲ့လည်းချဲ့တယ်တဏှာနဲ့လည်းချဲ့တယ်ဥပါဒဏ်နဲ့လည်းချဲ့တယ်ချဲ့သွားလိုက်တာအမြည်တွေသာပြောင်းသွားတယ်ပြန်ချုပ်လိုက်တော့သမုဒိယဒေသဒနာလောဘအမြည်တွေဆိုတာကလူနာလဲအောင်လို့တချို့ကြတော့နေရာဒေသအားလျော်စွာသူ့ရဲ့ဉာဏ်အားလျော်စွာသူသိနိုင်တဲ့သကလုံးဆိုတာရှိအခုမြန်မာပြည်မှာတော့မြန်မာသကလုံးမသိအောင်ပြောတဲ့သကလုံးရှိသလားမရှိဘူးလားရှိတယ်သိအောင်ပြောတဲ့သကလုံးရှိသလိုမသိအောင်ပြောတဲ့သကလုံးရှိမသိအောင်ပြောတဲ့သကလုံးသိအောင်ပြောတဲ့သကလုံးဆိုတာအများကြီးပဲသုံးတော့သုံးနေတာပဲအဲ့ဒီသကလုံးရဲ့အဓိပ္ပာယ်မသိတာရှိသလားမရှိဘူးလားရှိတယ်ရှိအများကြီးရှိကိုခေါ်တော့ခေါ်နေတာပဲဒီလိုခေါ်လိုက်တဲ့အတွက်ဒါကိုတော့သိတယ်သို့တော့ဘာအဓိပ္ပာယ်လဲဆိုတာနားမလဲနားမလဲတာတွေရှိအများကြီးပါအခုမြန်မာတွေသုံးနေတဲ့ဩဟာရမှန်သမျှဒီအဓိပ္ပာယ်ဖော်ပါ definition ဖော်ပါဆိုခေါ်လို့ရလားမရဘူးဥပမာဖြင့်ယောက်ျားဆိုတဲ့သကလုံးယောက်ျားဆိုတာကတော့အမျိုးသားတွေကိုပြောတာပဲဆိုတာအဲယောက်ျားဆိုတာဘာအဓိပ္ပာယ်လဲမေးကြည့်ခေါ်လို့ရလားမရဘူးခေါ်တော့ခေါ်နေကြတာပဲခေါ်တော့သိရောမသိဘူးလားဒီအဓိပ္ပာယ်လေးဖွင့်ဆိုပြပါဆိုတော့အဓိပ္ပာယ်ဖွင့်လို့ရလားမရဘူးအဲအဲ့လိုသဘောတွေရှိကဲအခုဒီမှာသမုဒိယသစ္စာတဏှာလောဘကိုသကလုံးမျိုးမျိုးနဲ့ပြောတဲ့အခါမှာသူကတော့အဓိပ္ပာယ်အကုန်ရှိပါတယ်ဒီအဓိပ္ပာယ်နဲ့နားလည်နိုင်လောက်တဲ့ပုဂ္ဂိုလ်ကိုမြတ်စွာဘုရားကဒီအဓိပ္ပာယ်ဒီသကလုံးနဲ့သုံးတယ်သမုဒိယသစ္စာလို့သုံးလို့နားလည်ရင်သမုဒိယသစ္စာတဏှာလို့သုံးလို့နားလည်ရင်တဏှာလောဘလို့သုံးလို့နားလည်ရင်လောဘဥပါဒံလို့သုံးလို့ရရင်ဥပါဒံလို့သုံးတယ်ราคะလို့သုံးလို့ရတဲ့နေရာမှာราคะလို့သုံးသွားတယ်ဒီတော့ဒါရီဟာဟောရအပြင်အတူတူပဲအဲဒီတော့ဓမ္မစက်ကြမှာဘာနဲ့သုံးထားလဲသမုဒိယသစ္စာသမုဒိယသစ္စာရဲ့အဓိပ္ပာယ်ဟာဤကြောင်းရာကိုဤသဘောတရားကိုစွဲ၍ဒုက္ခဖြစ်ပေါ်စေတတ်သောကြောင့်သမုဒိယလို့ခေါ်တာပါတဲ့ဤကြောင်းရာကိုအစွဲပြု၍ဒုက္ခရောက်စေတတ်သောကြောင့်ဒုက္ခကိုဖြစ်စေတတ်သောကြောင့်ဘာလို့ခေါ်တာလဲသမုဒိယလို့ခေါ်တာတဲ့သမုဒိယကိုမြန်မာလူမျိုးတွေသိတာကတွေ့တာချင်းနှောင်ဖွဲ့ချင်းနှံရောစဉ်လို့ဒါကဗျာလင်းကတချင်းနေထဲမှာရေးကြသမုဒိယဘာပိုးကျိုးသလားသူတို့သုံးတာရှိတယ်တချင်းနေထဲမှာသမုဒိယပိုးကျိုးဆိုတော်သေးတဲ့ပိုးကျိုးနဲ့သုံးလို့ဒေပင်ကျိုးတန်ကျိုးနဲ့သတိကျိုးနဲ့တန်မဏိကျိုးနဲ့ဒါသုံးရင်တော့မလွယ်ဘူးပိုးကျိုးဆိုတော့သူကတော့ဥပမာပေးတာလှပါတယ်။ဘာလို့လဲဆိုတော့ပျော့ပျော့ပြောင်းပြောင်းနဲ့ပိုးကျိုးဆိုတာဖြတ်အားဖြတ်သလားမခက်ဘူးလား။ခက်တယ်။အဲသမုဒိယသစ္စာတဏှာလောဘရဲ့အဓိပ္ပာယ်ပေါ်လွင်အောင်လူပေးတာ။ပျော့ပျော့ပြောင်းပြောင်းနဲ့ဖြတ်အားခက်တယ်။ကဲဒီတော့အဲ့ဒါကိုမိမိတို့ကမြင်ထားတာကတော့သမုဒိယဆိုရင်ခုနပြောတဲ့အတွေ့အတာတို့ဘာတို့ဓာရီလျှောက်ပြီးတော့မြန်မာစကားလုံးမှာမြန်မာတွေကတော်တော်ချဲ့တာ။နော်။ဘောဟာရမှလည်းတအားချဲ့။သိချဲ့လွန်အကြည့်တဲ့အခါကျတော့ဘာမြင်ရလဲဆိုရင်စီကံမရှိဘူးဆိုတဲ့သဘောမြင်သိချဲ့တဲ့အခါကျတော့ဘာမြင်ရလဲစီကံမရှိဘူးမြန်မာတွေကွာတော့ဂုံယူကြတယ်ဟာကိုယ့်ဘာသာကိုယ့်စကားနော်ကိုယ့်စာဆိုပြီးတော့ရင်ချင်းမှုတရားအနေနဲ့ဂုံယူကြသေချာစီစစ်ကြည့်ရင်မြန်မာစာဟာစီကံမရှိသူတို့ကအဲ့ဒါလို့ပြောရင်မြန်မာစာဗမောက္ခတို့ဟိုတကယ်ဂရိတ်ကြီးတွေကနာကြအောင်မယ်တေချာစဉ်းစားကြည့်မြန်မာစာဟာသင်ရလဲထက်ဘောဟာရတွေကလည်းအများကြီးပွားအင်္ဂလိပ်တစ်ကလုံးအင်္ဂလိပ်မှာ ABCD ဘယ်နှလုံးရှိဘယ်လောက်ရှိလဲမြန်မာမှာကကြီးခခွေဘယ်နှလုံးရှိဟိုမှာ AEIOU ဆိုပြီးတော့သူကဘာဝဲစာသူက၅လုံးနဲ့ရှိမြန်မာမှာအာအီဥအေဩဩဩအန်အားဆိုပြီးတော့ဘယ်နှလုံးတော့ရှိအများကြီးရှိသဝေထိုးကရှိတယ်ရေးချာရှိတယ်အတ္တကရှိတယ်အောက်ကမြညာရှိတယ်ဝိဇ္ဇပေါကရှိတယ်လုံးကျင်ရှိသံခတ်ရှိရရရပင်ရှိတယ်အင်္ဂလိပ်မှာရှိလားသို့တော့အင်္ဂလိပ်ကသွားကြည့်စနစ်သိကျသေသေးကြကြလေးလာကြည့်အင်္ဂလိပ်စာစနစ်ကျနော်သကလုံးလေးတစ်လုံးမှာနောက်မီလေးတစ်လုံးတွဲလိုက်ရင်ဥပမာအဖြစ်ဟောအလုံးများတဲ့ပုဂ္ဂိုလ် BC ဆိုရင်ရှေ့ကအန်လေးတစ်လုံးတွဲလိုက်တာအန် BC ဆိုအလုံးမများဘူးဆိုပြီးတော့အဲ့ဒီသကလုံးတွေတွဲလိုက်တာနဲ့တားမြစ်ချက်တွေအကုန်ပြတ်သွားတယ်။မြန်မာမှာအဲ့လိုမဟုတ်ဘူးဒီနေရာမှာဒီလိုပြောရင်နောက်တနေရာကျတော့တမျိုးပြောတယ်။စကားပြောတာတော့မှအင်္ဂလိပ်မှာမင်းနဲ့ငါဆိုရင်နှလုံးနဲ့ရှိတယ်။
မြမမှာကြတော့အရှင်ဘုရားเนาะအရှင်ဘုရားတပည့်တော်เนาะမင်းငါနောက်တခါရှိသေးတယ်အခုရှိပါတယ်အများကြီးပဲခေါ်နေကြတာမင်းသူဆိုပြီးတော့အဲ့ဒါလို့အများကြီးချဲ့သွားတယ်အဲ့တော့များတော့ရှုပ်ကြလားမရှုပ်ဘူးလားရှုပ်တယ်ဆိုတာစီကံရှိလို့လားမရှိဘူးလားစီကံမရှိလို့ရှုပ်နောက်ပြီးတော့ဒီသင်ကြားလေးလာမှုဘိုင်းမှာဂုံယူနေကြတာတွေရှိတယ်တက္ကသိုလ်တွေမှာပြဌာန်းတယ်ဟိုတုန်းကခေတ်ကစာပေတွေပေါ့တရားသဘောနဲ့ပြောတာနော်တရားသဘောနဲ့ပြောတော့တရားသဘောနဲ့ကြည့်အောင်တော့ကြာတော့ကိုယ်တိုင်ကြီးကိုယ်လူမျိုးဖြတ်ချီးနေတယ်လို့ဖြစ်နေဦးမယ်တရားနဲ့ကြည့်ရင်ဝေဖန်ပြတာသူ့ရဲ့သဘာဝကဘယ်လိုဖြစ်နေတယ်ဆိုတာတချို့ကအဲ့ပေါ်မှာအစွဲရှိတယ်တွေ့တာရတာအခုတက္ကသိုလ်တွေပထမနှစ်ဒုတိယနှစ်သမားတွေသင်ရတယ်မြန်မာစာအထူးပြုလို့ပါလို့ဆိုရင်နတ်ရှင်အောင်တို့ဓာတုကလျာတို့ရေးတဲ့ရေးစားစာကိုအရေးကြီးလုပ်ပြီးသင်ကြရှိတယ်ရှင်မာရဒတာရတို့ရေးခဲ့တဲ့ဟိုတုန်းကသူတို့အလွမ်းဆွေးတွေလားမသိအရေးကြီးသင်ရသလားမသင်ရဘူးလားအဲ့ဒါတကယ်အရေးကြီးလားဆိုတော့အရေးမကြီးဘူးသူတို့ရှိရရေးသွားတာသူတို့ကသူတို့စိတ်ထဲကပြောမယ်ဆိုလို့ရှိရင်ဒါတရားသဘောရပြောရင်တဏှာလောဘရဲ့သမှုရိယသစ္စာရဲ့လက်ချက်နဲ့ဖြစ်ပေါ်လာတဲ့စာတွေအဲ့ဒါကိုနောက်လူတွေကကြုံကြဲနဲ့နော်သူတွေတဏှာပြုပြီးတော့တနှစ်ထဲကရလာမကဘူးဝဲရဖို့အတွက်ဆိုရင်ဘယ်နှစ်လောက်သင်ရ3-4နှစ်လောက်တော့သူအနည်းဆုံးသင်ရလိမ့်အချိန်ကုန်လားမကုန်ဘူးလားဂုံယူကြအဲ့ဒါတွေမပြောင်းမပြောင်းထိမ့်သိမ့်ကြကဲဒါလှုပ်ရှင်တဲ့ပုံစံတွေလှုပ်ကြပါဒါပေမဲ့တရားလမ်းကြောင်းမှာကြတော့ကြည့်လိုက်ရင်ဒါတွေဟာအတိပ္ပယ်မရှိဘူးဆိုတာတွေ့သလားမတွေ့ဘူးလားတွေ့တယ်အဲ့ဒါကလိုက်ပြီးအဆုံးစမရှိပဲကဘာပေါ်မှာလူတွေဖျားဟောထားတယ်ယူတယ်ဆိုတာတော်တော်ဟုတ်တာเนาะအရေးမပါတဲ့ဟာတွေအရေးပါလို့ဘုရားကလည်းပြောဥပါတယ်တန်ဖိုးမရှိတဲ့ဟာတွေလည်းတန်ဖိုးရှိတာလို့ဒစိတ်ကောင်းလေးတစ်ခုဒေါ်လာတန်းချီပြီးတော့ပေးဝယ်ယူတာပေါ့ဒါမြေကြီးတဲ့ဟာဟိုမှာဆွေးနေတဲ့ယူသွားတူပြီးတော့ခေါ်ပြီးတော့ဘာရှေ့ပရိုင်မီတစ်ဆိုတာသမိုင်းမတင်မီခက်ကဒါပစ္စည်းတွေနှစ်ပေါင်းဘလောက်ကပစ္စည်းတွေဆိုပြီးတော့ပြဘာသုံးဝင်လဲဆိုတော့ဘာမှလည်းသုံးမဝင်အဲ့ဒီသမိုင်းမတွင်မီခက်ကပစ္စည်းတွေကိုသိရတော့ကြောင့်ကိုအသက်ကိုရှည်ဝါလာဆိုတော့လည်းမရှည်ဘူးရှည်အောင်ဆွဲဆန့်လို့ရလာဆိုတော့လည်းမရအဲ့အရေးမကြီးတာကိုအရေးကြီးတယ်လို့လုပ်ကြရှိတယ်ဘုရားအဲ့ဒါတွေပုဂ္ဂိုလ်တ attva တွေကိုတဏှာကရုဏာထားတယ်ဆိုတာအဲ့ဒါပဲတဏှာကရုဏာထားတယ်ဆိုတာအဲ့ဒါဩသူတို့တက်တာပါစေလက်ရှိရတော့ရခိုက်ဘဝလေးမှာအဓိပ္ပာယ်မရှိတာတွေနဲ့အချိန်မကုန်ပဲနဲ့စိတ်ချမ်းသာကိုချမ်းသာစိတ်ငြိမ်းချမ်းခြင်းကိုယ်ကြီးငြိမ်းချမ်းခြင်းရပါစေဆိုပြီးတော့အဲ့ဒီလိုနီးနဲ့တရားတွေဟောသွားတာအဲ့ဒီတော့အခုခန္ဓာဝန်ကြီးဟာချဲ့ရင်ချဲ့သလောက်ရှည်တယ်ကျဲတယ်ပြန့်တယ်ကားတယ်ဘယ်သူကချဲ့တာလဲသမှုရိယတစ္ဆာတဏှာလောဘသူ့ရဲ့အရေးတွေးဘယ်နှချက်လဲ၃ချက်ရာယံတဏှာပောဏဘဝိကာတဏှာလို့ခေါ်တဲ့သမှုရိယတစ္ဆာဒီပောဏဘဝိကာခုနာဘဝအဖန်ဖန်ထထခုနကဗမန်ထတာဘဝဖြစ်ပေါ်အောင်ချုပ်ဆက်ချုပ်ဆက်အချုပ်သမားအဝဆလေးတွေဟိုဒဇဒီဒဇဆက်နဲ့ချုပ်တဲ့အခါကျတော့အဝဆကြီးကပြန့်ကားပြီးရှည်လာသလားမရှည်လာဘူးလားအဲ့ဒါလိုပဲသူ့မှာချုပ်ဆက်ခြင်းဆိုတဲ့သဘောရှိရဲ့တဲ့အရေးချင်းရှိချုပ်ဆက်ခြင်းဆိုတဲ့အရေးချင်းရှိတယ်ဆိုတာဘာတွေကိုများချုပ်ဆက်လဲဆိုတော့အဓိကအားဖြင့်ဘဝအထွေတွေပေါ့ဒီနေ့ဘဝနဲ့နောက်ဘဝနောက်ဘဝနဲ့နောက်ဘဝနောက်ဘဝနဲ့နောက်ဘဝမိမိတို့ရဲ့ဖြစ်ပေါ်လာတဲ့ဘဝတွေမှန်သမျှကိုအတွဲလိုက်ကြည့်ဖြစ်အောင်ဘလူကချုပ်ဆက်လဲသမှုရိယတစ္ဆာတဏှာလောဘဖြစ်ခြင်းနေတယ်ဖြစ်ခြင်းနေတယ်ဆိုတာအဲ့ဒါချုပ်ဆက်တာဖြစ်ခြင်းတဲ့အတွဲအဲ့ဒီကိုလှမ်းသလားမလှမ်းဘူးလားလှမ်းတယ်ဒီကနေပြီးတော့ဟိုလှမ်းတယ်ဆိုတာဘသူကလှမ်းနေတာလဲသမှုရိယတစ္ဆာတဏှာလောဘ तू ကချုပ်ဆက်ပေးတာကိုနဲ့ဘာမှမဆိုင်ဘဲနဲ့အဝေးကြီးရဟာလဲသွားဆက်ခြင်းဆက်အနည်းလေးအားဟာလဲသွားဆက်ခြင်းဆက်အဲ့ဒါကိုပါဠိလိုခုနဘဝအဖန်ဖန်ချုပ်ဆက်ခြင်းဆိုတဲ့သဘောချုပ်ဆက်ခြင်းဆိုတဲ့သဘောမှာငြိမ်သက်မှုမရှိတခုတည်းနဲ့ပြီးရဲ့ဆိုတဲ့ကိစ္စပါသလားမပါဘူးတခုပြီးတခုတခုပြီးတခုတခုပြီးတခုအဲ့ဒါလို့တခုပြီးတခုဆိုတဲ့လိုက်တွဲနေတဲ့သဘာဝကိုဘာလို့ခေါ်လဲခုနဘဝသမှုရိယတစ္ဆာတဏှာလောဘဒီတော့မိမိတို့အလုပ်တစ်ခုလုပ်တော့မယ်ဆိုစဉ်းစားကြည့်စဉ်းစားကြည့်အကြောင်းပေါ်လာလေဘသူကလက်တယ်လေခုပြောတဲ့ပုဏ္ဏဘောကဟာဒါသူလာချုပ်ဆက်တာပဲဒီလိုဆက်ဆက်မှုရှိလို့ဒါအလုပ်ကဖြစ်တာမဆက်ဆက်ပါဘူးဆိုရင်ဒါပေါ်ပါမလားဒ
ီလိုလုံးဝမပေါ်လာတော့ဘဝတွေမပေါ်လာတော့အဖြစ်တွေမဖြစ်လာတော့ဒီတော့သူ့ရဲ့အရေးသွေးစီတစ်ခုနဲ့တစ်ခုစပ်ပေးခြင်းဆိုတဲ့လက္ခဏာရှိအခုသားနဲ့သမီးနဲ့ရှိတယ်နော်ဒါလေးအိမ်အောင်ချပေးဦးမှာဆိုတော့တယောက်ယောက်နဲ့သွားစပ်အဘဒုလက်ချက်လေသမုဒိယတစ္ဆာတနာလောဘအဲ့ဒါလို့စပ်ပေးတယ်စပ်ပေးတော့ကျေပြန့်လားမကျေပြန့်ဘူးလားကျေပြန့်သွားကိုကကိုကလို့ကိုကကိုကကိုနေရင်ရရတော့တယောက်တည်းနေလို့မဖြစ်ဘူးနော်ဆေးပေးမိอยู่တော့ရှိမှသွားစပ်စပ်တော့အိမ်အောင်ကြသလားမကြဘူးလားကြအဲအဲ့ဒါဘဒုလက်ချက်လေသမုဒိယတစ္ဆာတနာလောဘ तू ကနေချုပ်စပ်ချုပ်စပ်တဲ့ဆိုတဲ့သဘောဆက်စပ်တဲ့ဆိုတဲ့သဘောမှန်သမျှဒီဘာလို့ခေါ်လဲသမုဒိယတစ္ဆာတနာပဲကိုကတော့တခါတည်းတဏှာဆိုတာသူတို့များကိုကြည့်ပြီးတော့ဟာလိုချင်စိတ်ရချင်စိတ်တွေပေါ်နေတာပြည်စီဥစ္စာတွေရာဝတ္ထုတွေအဲ့ဒါလို့ကြံနေတာကိုတဏှာလို့အဲ့ဒါလို့မမှတ်နဲ့မဟုတ်ဘူးလားဆိုတော့ဟုတ်တယ်တဏှာရဲ့သဘောဒီအရေးသွေးဒီချုပ်ဆက်မှုမှန်မြတဏှာပဲလိုက်ဆက်ဆက်တဲ့အမျိုးမျိုးနော်ဟိုသတင်းလေးဒီသတင်းလေးလိုက်နားထောင်နေတာလည်းဘုသူ့လက်ချက်တဏှာပဲအဲ့ဒါချုပ်ဆက်တာကိုနဲ့မဆိုင်လည်းပဲနားထောင်သလားနားမထောင်ဘူးလားဘသူကဆက်တာတဏှာဆက်တာတဏှာမရှိတဲ့ပုဂ္ဂိုလ်အဲ့ဒါလို့မသတ်ဘူးစက်စက်စုစုဘာမှမရှိဘူးအဲ့တော့အဲ့ဒါလို့ချုပ်ဆက်မှုဟာတခါတည်းဘာကိစ္စညာကိစ္စလေးဘာလေးသိချင်တယ်ညာလေးသိချင်ဘာဝတ်ချင်ညာဝတ်ချင်အဲ့ဒါမှန်သမျှဒီလိုက်ပြီးတော့ဘာလုပ်တာလဲဆက်ဆက်တာဆက်ဆက်တဲ့အတွက်အဲ့ဒါတွေဟာဖြစ်လာသလားမဖြစ်လာဘူးလားဖြစ်လာတယ်မဆက်ဆက်ရင်ဖြစ်ပါမလားမဖြစ်ဘူးအခုတွေ့အခုပဲဒါပဲပြီးပြန်သွားဘာဆက်ဆက်เสียရှိတယ်ဘာမှဆက်ဆက်เสียမရှိရင်ရှေ့လျှောက်ဘာဖြစ်ပေါ်เสียရှိဘာမှဖြစ်ပေါ်เสียမရှိအဲ့ဒီသဘာဝကချုံတဲ့သဘာဝမှာဆက်ဆက်မှုမရှိဘူးချဲ့တဲ့သဘာဝမှာအကုန်ဆက်ဆက်အခုလူတွေတွေ့တဲ့အခါတရားတရားမိတ်ဆက်ကြမိတ်ဆက်ပြီးတော့တခါတည်းဖိတ်ကြပါတီပွဲတွေမွေးနေ့ပွဲတွေမလုပ်တာလေဆက်ဆက်တာလေဆက်ဆက်လို့ဒီလိုဖြစ်လာတာပေါ့ဆက်ဆက်တော့မကင်းရမကင်းချောင်းအနေနဲ့သွားသလားမသွားဘူးလားသွားတယ်မသွားချင်းလဲသွားသွားချင်းလဲသွားအဲ့ဒါဆက်ဆက်တာလို့ခေါ်တယ်ဆက်ဆက်တာကိုသိလို့ရှိရင်ပြန်ဖြတ်လို့ရမလားမရဘူးလားသူချုပ်ဆက်ထားတဲ့ဟာတွေကိုမလုံတော့ပါဘူးဆိုရင်ဒီစက်ကပြသွားတာဒုတိယတစ္ဆာတဏ္ဍလောဘရဲ့ဒီပုဏ္ဏဘဝိကအဖန်ဖန်ဆက်ဆက်မှုဆိုတာဇလုံးမာကပုဏ္ဏဆိုတာအဖန်ဖန်ဆိုတော့မယမနာကိုသူဆက်ဆက်မယမနာဆက်ဆက်တော့တခါတည်းမယမနာနိုင်လောက်အောင်ကိုဘဝတွေဖြစ်ဘဝတွေဖြစ်တော့မယမနာနိုင်လောက်တော့ဒုက္ခကြီးပေါ်သလားမပေါ်ဘူးလားနည်းအဲ့ဒီနှစ်ခုပြန်ရောထားတခုစီခွဲထားလို့မရဘူးဒုက္ခကိုမြင်တဲ့အပိုင်းကတတဒုက္ခကိုဆက်ဆက်ပေးတဲ့သဘောတရားကတတဆက်ဆက်ပေးတဲ့ကောင်ဖြုတ်လိုက်ရင်ဒုက္ခကနေသွားလိမ့်မယ်ရပြီလားဒုက္ခကတော့လွတ်ပါမလားမလွတ်ဘူးနောက်ထပ်အစ်စ်ဒုက္ခလာပါတော့မလားမလာဘူးနောက်ထပ်အစ်စ်ဒုက္ခတွေမလာဖို့အတွက်ဘုရားကအခုသမုဒိယတစ္ဆာတဏှာလောဘပထမဥစ္စာထုတ်ပြတဲ့ပုဏ္ဏဘဝိကဘောဏဘဝိကအဘံမန္တတချုပ်ဆက်ခြင်းသဘောတရားရှိပါတယ်လိုက်ဆက်ဆက်နေတာအမျိုးမျိုးဆက်ဆက်အဲဒီကနေဆက်ဆက်လဲမျက်စိပေါက်ကဆက်ဆက်တယ်နားပေါက်ကဆက်ဆက်တယ်နှာခေါင်းပေါက်ရှာပေါက်ခန္ဓာကိုယ်ပေါက်ကအကုန်ဆက်ဆက်မျက်စိပေါက်ကတစ်ခုနဲ့တစ်ခုဘလို့များဆက်ဆက်တယ်လဲဘလို့များချုပ်ဆက်တယ်လဲမျက်စိနဲ့အခြင်းနဲ့မြင်ရလမ်းသွားတဲ့အခါကျရင်တွေ့ပါလိမ့်မယ်အဝတ်ထည်ဝါသနာပါတဲ့ပုံကိုယ်တွေအဝတ်ထည်တွေ့တဲ့အခါမျက်စိကနေမြင်တယ်အဝတ်ထည်တွေမြင်တော့ဟာဒီအဝတ်အခင်လေးကတော့တိတ်လာတာပဲလိုချင်သလားမလိုချင်ဘူးလားတို့ရှင်နဲ့အဝိုးထည်နဲ့မျက်စိနဲ့ဟာအဝေးကြီးဝေးသလားမဝေးဘူးလားသို့တော်နီးသွားအောင်မခွဲနိုင်မခွာရဲ့ဖြစ်ကောင်ဘလူကဆက်ဆက်လိုက်အဲတဏှာကနေဆက်ဆက်လိုက်တဲ့မျက်စိတွေကမထွက်ဘူးဆိုတာပြတ်သွားအောင်အဲ့ဒါမှစဉ်းစားကြည့်မျက်စိနဲ့အဆင်းဟာအဝေးကြီးမျက်စိနဲ့အဆင်းနဲ့ထိလို့ရောရလားမရဘူးသို့တော်စိတ်ထဲမှာစွဲသလားမစွဲဘူးလားဘသူကစွဲစီတာလဲတဏှာလောဘကနေစွဲစီတာတဏှာလောဘမရှိတဲ့ပုဂ္ဂိုလ်ကြတော့ဒီအစိမ့်တွေ့ပြီးတော့ဘာထူးလဲတွေ့တော့သိတာပဲရှိတယ်သိပြီးထွက်သွားသူဘာမှမထူးအဲသမုဒိယတစ္ဆာတဏှာလောဘကပုဏ္ဏဘဝအဖန်ဖန်ချုပ်ဆက်တဲ့အနေနဲ့ဆိုရင်တော့အဝေးကြီးကဖြစ်နေတဲ့ဟိုအဝတ်ထည်ဆိုတဲ့အစင်းနဲ့မိမိတို့ရဲ့မျက်စိနဲ့အတင်းကပ်ပေးလိုက်ကပ်ပြီးတော့စိတ်ထဲမှာတခါတည်းချုပ်ဆက်ထားလိုက်တာခွာလို့ရသေးလားမရဘူးဝယ်မှဖြစ်မှာပါဝယ်ဖို့အတွက်ပတ်စံမရှိလဲရှာမယ်ရိုးရိုးချာလို့မရရင်ခိုးချာမယ်ခိုးချာလို့မရရင်ဓမြတိုက်ချာမယ်ဓမြတိုက်ချာလို့မရရင်အနိုင်ထက်ပြုတ်ပြီးတော့ချာမယ်အမျိုးမျိုးချာကြဘယ်သူလက်ချက်လဲသမုဒိယတစ္ဆာတဏ္ဍလောက तू ကဆက်ဆက်လိုက်တာဒီအစင်းဟာတွေ့တယ်မဆက်ဆက်တဲ့လူကြတော့ဒီအစင်းနဲ့ तू နဲ့ဆိုင်ရလားမဆိုင်တော့ तू လိုချင်စရာရှိလားအဲသူစိတ်ထဲမှာဘာမှမရှိဘာမှမရှိတော့ဒီနာရှိဒီနာထားခဲ့ပဲအဲ့တော့အဲ့ဒါနဲ့ပတ်သက်ပြီးတော့နောက်ထပ်ရှည်စရာလာသေးလား
ဒါရဖို့အတွက်ခိုးပြီးတော့မှရမယ်ခိုးဖို့ဟောကြံနေလားမကြံတော့ဘူးလူဖို့ဟောကြံနေလားတရားသဖြင့်မတရားသဖြင့်ဟောလုပ်ဖို့ရှိသေးလားမရှိတော့ဘူးအဲ့ဒါဘုရားယဟန္တာတွေရဲ့သဘာဝနဲ့မိမိတို့ရဲ့သဘာဝကွာဝါးတဲ့အချက်ဘုရားယဟန္တာတွေမှာသမှုရိယတစ္ဆာတဏှာလောဘချုပ်ဆုံးနေတဲ့အတွက်ကြောင့်ဘာကုန်မှမချုပ်ဆက်တော့တွေ့တယ်တွေ့ပြီးသိတယ်မသိဘူးလားသိတယ်စားတယ်မစားဘူးလားစားတယ်မချိုးဘူးလားချိုးတယ်မခါဘူးလားခါတယ်ခန္ဓာကိုယ်သွားကြည့်တယ်မနာဘူးလားနာတယ်ဘာမှမဖြစ်ချုပ်ဆက်တဲ့တဏှာရှိသေးလားမရှိတော့တဲ့အတွက်ရှည်လျားအောင်မဖြစ်ပေါ်တော့အခုဖြစ်တော့အခုသိတာပေါ့အခုဖြစ်ခုမှမသိရင်လည်းပဲကြောက်တုံးတန်တုံးလို့ဟိုလေဖြတ်နေတဲ့သူထုံကျင်ပြီးတော့အဲ့ဒါလိုပုံကုံမျိုးဖြစ်သွားမှာအဲ့ဒါလိုလည်းမဟုတ်ဘူးသိတော့သိတယ်မချုပ်ဆက်ခုနဘဝဆိုတဲ့အမှန်ထက်တာချုပ်ဆက်ခြင်းမရှိတော့ကြောင့်ဘုရားယန္တာတွေမှာသမှုရိယတစ္ဆာတဏှာလောဘမရှိတော့ကြောင့်အရှိလျားကြီးဖြစ်သေးလားမဖြစ်တော့ဘူးမတရားတာတွေလာသေးလားမလာတော့ဘူးကိုယ်မှလိုချင်မှုရချင်မှုမှမရှိပဲအဲ့ဒါနဲ့ပတ်သက်လို့ချုပ်သွားပြီသူတို့ကချုပ်သွားမလိုချင်တော့ပါဘူးဆိုတော့ချဲ့သေးလားမချဲ့တော့ဘူးမချဲ့တော့ဒါရဖို့အတွက်ကောင်းရမွန်ရနဲ့ရှာတယ်မတရားသဖြင့်ရှာတယ်ဆိုတာရောလာသေးလားမလာတော့ဘူးလိုချင်မှုရချင်မှုမှမရှိပဲရှာလည်းမရှာတော့မရှာတော့တဲ့အတွက်ငြိမ်းသွားအဲ့ဒီတော့မိမိတို့ကြတော့အဲ့လိုမဟုတ်ဘူးအလိုလောဘကနေချုပ်ဆက်လိုက်အလိုလောဘကနေချုပ်ဆက်လိုက်တော့အာဗဇာနဲ့ပြောတယ်လက်နဲ့လှုပ်တယ်ခန္ဓာကိုယ်နဲ့နော်စိတ်နဲ့ကြံစည်တွေးတော့တယ်ဆိုတဲ့ဘဝဖြစ်ပေါ်လာအလိုကနေဥသိလိုက်တော့ပြုလုပ်ချက်ပြုလုပ်ချက်ပရိစ္ဆသမုပ္ပါဒေသနာတော်နဲ့ကြည့်ရင်နည်းနည်းပေါ်လွင်တယ်ပြုလုပ်ချက်ကမ္မဘဝပြုလုပ်ချက်ကမ္မဘဝကြောင့်ဥပပါတိဘဝဆိုတဲ့ယုံနံခန္ဓာထိုက်အစ်စ်ထက်ဖြစ်ဒီတော့အဲ့ဒါကိုမြန်မာစကားလုံးလေးနဲ့ပိုင်းကြည့်ရင်အလိုပြုလို့လူနှက်ရုပ်ပေါ်ဆိုပြီးတော့အဲ့ဒါလိုသုံးလို့ရမိမိတို့ဘဝတွေအတွေ့အကြုံဖြစ်ပေါ်နေခြင်းဟာအလိုကနေဖြစ်ဘူးစီးတယ်အလိုကနေနောက်ပါလိုက်လာလဲပြုလို့ချက်လိုက်ပြုလို့ချက်ကြောင့်ဘဝဖြစ်ပေါ်ခြင်းဆိုတာဒါလေးနဲ့မှတ်မယ်ဆိုအလိုပြုလို့ဘဝအလိုပြုလို့လူနှက်ရုပ်ပေါ်လူတွေနှက်တဲ့ရုပ်ပုံတွေပေါ်လွင်နေတာအဲ့ဒါအလိုကနေလာသမုဒိယတစ္ဆာတဏှာလောဘအနေချုပ်ဆက်တယ်ချုပ်ဆက်တဲ့အတွက်ကြောင့်ကမ္မဘဝလို့ခေါ်တဲ့အတွေ့အကြုံပြုလုပ်ချက်ကြီးပေါ်လာတယ်။ဗဇ္ဇနဲ့ပြောတဲ့စိတ်နဲ့ကြံနဲ့လက်နဲ့လှုပ်တယ်။အဲ့ဒီပြုလုပ်ချက်ကြောင့်ဘဝဆိုတဲ့အတွေ့အကြုံဘဝကြီးတစ်ခါထပ်ဖြစ်လာ။လူဘဝ၊နတ်ဘဝ၊ဗြဟ္မာဘဝချုပ်လိုက်တော့ယုံနံနှစ်ပါးဆိုပြီးအဲ့ဒါကြီးပေါ်လာ။ကြည့်တော့မိမိတို့ယုံနံနှစ်ပါးပေါ်ဝခြင်းရဲ့အကြောင်းပြုလုပ်ချက်ကမ္မဘဝ။ကမ္မဘဝဘာကြောင့်ပြုလုပ်လဲ?အလိုလောဘကြောင့်။ဥမာအဝိဇ္ဇာတဏှာဥပါဒံတဏှာဥပါဒံကမ္မဘဝဓာတိဥပပါတိဘဝဆိုပြီးတော့ပရိစ္ဆသမုပ္ပါဒ်မှာတော့ခွဲပြထားတာရှင်းတယ်။ဓမ္မစကြာမှာတော့အဲ့ဒါလို့မရှင်းပါဘူး။မရှင်းပေမဲ့လူရင်းကိုလုံးပြီးပြအသေးစိတ်မပြ။ပရိစ္ဆသမုပ္ပါဒ်ကအသေးစိတ်ပြတယ်။ဓမ္မစကြာမှာကတော့လုံးပြီးတော့ပြ။လုံးပြလည်းပဲအတူတူပါပဲစိတ်ပြတော့လည်းအတူတူပဲ။သဘောတရားရေးရမှာအတူတူပဲ။ခဲဒီတော့ကိုကအဲ့ဒါလောက်ညံမလိုက်နိုင်ဘူးဆိုရင်နည်းနည်းလေးချဲ့ပြောအလိုနဲ့ပြုလုပ်ရင်ဘာတွေပေါ်လဲလူယုံနှက်ယုံဆိုတဲ့ဘဝပေါ့ဘဝပေါ်တော့ဗာတ္တစာဖြစ်ဒုက္ခတ္တစာပရိစ္ဆသမုပ္ပါဒေသနာတော်အကွက်မှာသွားကြည့်အဲ့ဒါမှလည်းဒုက္ခတ္တစာလို့ပဲခိုးပါတယ်ဓမ္မစကြာမှာလည်းပဲပေါ်လာတဲ့ဘဝတွေသည်ဇာတိပြီးဒုက္ခဘဝပေါ်လာတဲ့ဇာတိဇရာပြီးဒုက္ခဘဝဖြစ်လာတာနဲ့ဇရာဆွေးမြေ့မယ်ဆွေးမြေ့တာမခံနိုင်ရင်အဆွေးဒဏ်ပြင်းထန်ရင်ဓာတိယာရီပိဒုက္ခလုံးဝမခံနိုင်တော့ဘူးဆိုရင်မရဏံပိဒုက္ခံပြတ်သွားလိမ့်မယ်။အဲဒီဇာတိဇရာဓာတိမရဏကြုံနေတုံးမှာပဲ။အိုနေတဲ့ဂျားတွေကငိုဝမဲ့ကိန်းနေလာတယ်။ယံပိဿာနလပတိတံပိဒုက္ခံအဘိယေဟိအဘိယေဟိသံတယောကောဒုက္ခမချစ်မနစ်တဲ့အတာတွေမတွေ့မမြင်ခြင်းတာတွေမပြောမဆိုခြင်းတာမလုံမကိုင်းခြင်းတာမပေါင်းမသိခြင်းတာတွေနဲ့ပေါင်းနေနေရပိယေဟိဝိပျောကောဒုက္ခောကိုနစ်တဲ့နေတယ်အကောင်းနေလိုချင်နေတယ်ဖြစ်ချင်နေတယ်အဲ့ဒါတွေနဲ့ဝေးကွာတယ်ဝေးကွာနေတဲ့အတွက်လူဆန္ဒပြည့်သလားမပြည့်ဘူးလားမပြည့်ဟိုတဲ့ဂျားတဲ့ကငိုရတယ်နော်ဟိုတဲ့ဂျားတဲ့ကငိုနေရတယ်ဆိုတော့ဒုက္ခဘဝရရင်ရမလားမရဘူးလားရလူဘဝနဲ့သာရကြည့်အဲ့ဒါတွေပဲတွေ့ရအဲ့ဒီဒုက္ခကိုမြင်အောင်ကြည့်ပါတဲ့ဘုရားကမြင်အောင်ကြည့်ပါရပြီသားကြီးကတော့စွန့်လိုက်လို့ပြောလားပြောမစွန့်လို့မရရပြီသားဟာတော့လက်ခံတာသို့တော့နောင်မရဖို့အတွက်နောင်မရဖို့အတွက်ရပြီသားကြီးကို
ကြည့်ပြီးတော့နောက်မရဘူးအတွက်သင်္ကန်းစာယူရတခါတည်းကိုယ်ကောင်တစ်ချက်ရိုက်သွားတယ်နောက်တစ်ခါလာရိုက်မဲဟာကိုရှောင်းဝမလားမရှောင်းဝဘူးရှောင်းဝမှာပေါ့သင်္ကန်းစာယူဖို့ဒီကောင်ကောင်ရိုက်နောက်တစ်ခါရှောင်းဝမယ်ဆိုတာနော်ကိုယ်ထိုးကြိတ်သွားတယ်နောက်တစ်ခါကျတော့ထိုးမဲကောင်လာရင်ရှောင်းဝမလားမရှောင်းဝဘူးရှောင်းဝမှာသင်္ကန်းစာမယူရင်တော့ဘာဖြစ်မလဲအထိုးခံမှာအခုဒီဘဝကြီးရတာဒုက္
အဲ့ဒီလိုဒုက္ခကလွတ်ပါမလားမလွတ်ဘူးအခုဒီတော့မိမိတို့လေးလာတယ်ဆိုတာအဲ့ဒါပဲသင်္ကန်းစာယူဖို့မိမိတို့ခန္ဓာကိုယ်ကြီးကအရှုံးမဲ့ဒုက္ခဆိုတာဒုက္ခတုံးကြီးဆိုတာအရှုံးကြီးရတာဒါဘယ်သူမှမမြတ်ဘူးအဲ့ဒီအရှုံးကြီးကိုသင်္ကန်းစာယူပြီးတော့ဘာထုတ်ပါအမြတ်ထုတ်ပါဒါမျိုးနောက်မရအောင်ကြိုးစားဒါမျိုးနောက်မကြုံအောင်ကြိုးစားဥပမာတွေအများကြီးရှိပါတယ်အနာတလုံးပေါက်ရသားနဲ့နောက်ထပ်အနာတလုံးရအောင်ထုတောင်းနေတယ်ဆိုရင်တော်တော်မိုက်သလားမမိုက်ဘူးလားမိုက်တာပေါ့ကိုယ်အနာပေါက်တာအခုဘဝခန္ဓာရတဲ့ကဗျာဒိဒုက္ခဆိုတာအနာမျိုးမျိုးရှိသလားမရှိဘူးလားအဲယောဂမျိုးမျိုးအနာမျိုးမျိုးရှိရတာနဲ့ဟာနောက်ဘဝလူပြရပါလို့ဤနတ်ပြရပါလို့ဤဆိုတော့အနာတလုံးမပြောက်သေးဘူးနောက်ထပ်ဘာထဆုတောင်းနောက်ထပ်အနာတလုံးထဆုတောင်းတာလိုချင်ရချင်တာအဲ့ဒါတော်တော်ယူသလားမယူဘူးလားယူတာမိုက်သလားမမိုက်ဘူးလားမိုက်တာအဲ့ဒါကိုသိရင်သဘောပေါက်လို့ရှိရင်ဒါတရားကိုနည်းနည်းမြင်လာတာပဲတရားကိုမြင်လာတာဒါကြောင့်မလို့မိမိတို့ဒါနကုသိုလ်ကောင်းမှုပြုလုပ်တဲ့တိလာတွေကုသိုလ်ကောင်းမှုတွေပြုလုပ်တဲ့ဘယ်တော့မှဘဝဒီလိုပုံစံမျိုးပြန်မရပါစေနဲ့။နော်။ဒီလိုအနာတလုံးပေါက်နေတဲ့အနာကြီးကိုအနာမန်းတိပြီးတော့ဒီလိုအနာမျိုးကလွတ်ချင်ကျွတ်ချင်လို့လှူတယ်။အဲ့ဒါဆိုရင်လွတ်မလားမလွတ်ဘူးလား။လွတ်တယ်။အခုတော့မဟုတ်ဘူးမိမိတို့ကရလာတဲ့အနာလေးပျောက်သွားမှလဲဆို။နောက်ထပ်အနာအပိုတော်မှပါလို့လဲထပ်ပြီးတော့ဆုတောင်းဆုတောင်းကုသိုလ်ပြုလုပ်တဲ့နေရာမှာအကျိုးမြော်ကိုပြီးတော့ပြုလုပ်တဲ့ပုံကိုများလွတ်မြောက်ခြင်းလို့ငြိမ်းအေးခြင်းလို့ပြုလုပ်တာမဟုတ်ပဲနဲ့အကျိုးမြော်ပြီးပြုလုပ်တဲ့ပုံကိုများဟာဟိုဥပမာတော်တော်ဟိုမကောင်းတဲ့ဥပမာနဲ့ပြရမယ်ဆိုခက်ရိုင်ရိုင်ဥပမာနဲ့ပြရမယ်ဆိုရင်ဟိုဝက်မွေးတဲ့သူတွေနဲ့အတူတူပဲဝက်မွေးတဲ့ပုံကိုတွေကသူ့ဝက်ကိုဂရုစိုက်ပြီးအစာကျွေးသလားမကျွေးဘူးလားကျွေးတယ်ဘာဖြစ်လို့အစာကျွေးအသားကျိုးတော့ပတ်ဆံရမယ်လေရခြင်းလို့ကျွေးတာကျွေးတော့မကျွေးဘူးလားကျွေးတယ်ရချင်းလို့ကျွေးတာအခုအလူလှုပ်တဲ့သူတွေလည်းဒီတိုင်းပဲရချင်းလို့လှုပ်ရင်ဘာသာကျွေးတာနဲ့တူလဲဝဲအစာကျွေးသလိုပဲညာနာငါတွေတော့လှူတာပဲလှူတယ်တပြည့်တော်တို့လှူပါတယ်လူဘဝနတ်ဘဝရချင်းလို့ဒီချမ်းသာကြီးကမနှိမ့်ရချင်းလို့နောက်ရချင်းလို့ပါရချင်းလို့ပါဆိုရင်သူလှူတဲ့အလူဟာဟိုဝဲစာကျွေးတဲ့သူနဲ့အတူတူပဲဝဲစာကျွေးတဲ့သူလည်းဘာလို့လဲရချင်းလို့သူစာကျွေးတာဟုတ်တယ်မလားဒီဝက်လေချမ်းချမ်းသာသာနဲ့ဝဝဖြူးဖြူးနဲ့ချမ်းချမ်းမမဖြစ်စေခြင်းလို့ကျွေးတာလားသူရခြင်းလို့ကျွေးတာလားအဲအဲ့ဒီဥပမာမှတ်ထားနော်နောက်လှုပ်လို့ချင်းရင်အဲ့ဒါလို့လှုပ်ရင်ဟိုဝက်မွေးမြူရေသမားတွေနဲ့အတူတူပဲအဲ့တော့ဝက်မွေးမြူရေသမားမွေးမြူရေသမားအဆင့်တန်းရှိသလားမရှိဘူးလားမရှိဘူးကိုကတော့သိုးတော်လည်းပဲကိုကအဲ့ဒါမသိတော့ကိုလှုပ်တဲ့အလုပ်ဟာကိုကိုကိုပဲရောက်နေလေမွေးမြူရေသမားလို့ပြည့်ကဲအဲ့တော့ဘဝဟာဒီလိုပါပဲသေချာသတိထားကြည့်ရင်ဒုက္ခဆိုတာတွေ့ရလိမ့်မယ်ဒီဒုက္ခဘာလို့ရောက်လဲသမုဒယတစ္ဆာတဏှာလောဘချုပ်ဆက်တာကိုလိုက်ဆက်တာကိုဆက်ဆက်ဆူဆူတိတ်လောက်တာကိုဆက်ဆူရင်ဆက်ဆူသလောက်အထွေထွေဖြစ်လာပြီးတော့ဘဝတွေရလာဘဝရလာရင်ဒုက္ခကြီးဆိုတာရောက်လာမှာပဲဒုက္ခရောက်လာအဲ့ဒီဒုက္ခကိုဒုက္ခမှမသိရင်တခါဆက်ဆက်တခါပြုတ်လို့တခါပြန်ရနဲ့သုံးသနိုင်သလားမသနိုင်ဘူးခဲအဲ့တော့ဒါဘဝနဲ့ပတ်သက်လို့မြင်အောင်လဲကြည့်ရမယ်ဒုက္ခမြင်အောင်ကြည့်ပြီးတော့ဟောဘာဖြစ်လို့ဒီဒုက္ခကြီးတို့ရနေပါလဲဆက်ဆက်မှုကြောင့်ရဆက်ဆက်မှုတွေမလုပ်တော့ရင်ဒုက္ခရောက်ပါတော့မလားမရောက်တော့ဘူးဆိုတာကိုလည်းပဲအပြန်ဆန့်ကျင်ပဲအားဖြင့်နားလည်ရအဲ့လိုနားလည်ဖို့အတွက်ဘုရားကဒုက္ခတစ္ဆာရဲ့နောက်မှာဘာတတ်ဟောလဲသမုဒယတစ္ဆာကိုထပ်ဟောတယ်။ဒါတော့သမုဒယတစ္ဆာရေးသွေးတစ်ချက်တော့ပြောပြီးပါပြီအဆုံးတော့မတတ်သေးဘူး။အချိန်ကပထမပိုင်းချိန်ကြည့်ဒါကြောင့်မလို့ခဏနားပြီးတော့တော့တော့ကြာမှာပဲထပ်ဆက်ကြမယ်